ူနာဟုဘခဲနေမိဝဲကညောကွယ်လီလိုလားရေဒီယိုခရန်တော့ဘာဒုကနာတာဖိုခလတဲ့တာကစောလတုကနာဘခိုင်မဲဝဲဖက်ဒရယ်ဝင်းစဒရဂရူစာရမတာထော့ဒူအဆိုကတဘလလဒူတထူကော်ရီဟော့ကဝါပူကိနေလားလက်ခဲနီကိုညောဒေါကလူဆဘဂရဒူတထူကော်ရီတူကေတတဘဟော့ကဝါပူအဆိုကတဘလဖန်ဒရဝေးစဒရဂရူစာထော့မတာထော့ဒူလီအခိနေထထော့ပါဖလာဝဲဖဲမဟာလာဆက်ပတီဘတော်ခီစီအနီနေလားဒူတထူကော်ရီပူအဆိုကတဘလဖက်ဒရဝေးစဒရဂရူစာထမဝဲဒရဒါထော်ဒီလနာဂျီသူကိုကဆာဘီဂျီအက်သူကလော်တော့ဖဲနေဘီဂျီအက်ပွားတီတူကဘဒုခော်ကရေနေဖက်ဒရဝေးစ်တူထော့ပါဖလာဝဲနေလားဒရဂရုသူဖိုတူကစီဝဲလဖဲသူကေတဲဤဘဒူအော့ထော့ဖက်ဒရဝေးစ်နေကိုအိုဝဲဒါတနင်းပလက်လီမော်နော်သူကေဒရဂရုစစ်ကောဆက်ကလော်ဒော့ဖက်ဒရဝေးစာထမဒရဖာတို့ဤကိုဝဲဒါဖဲတလကွေတလာပလက်လီလော်ရေနေစီဘက်ခီယာစီညောတာကဆော့နေလားတလထောက်ခါနာဂျီဘီဂျီအတုကလေးနေမဲဝဲဖက်ဒရယ်ဝေးစဒရဂရူဒေါကညောဒေါကလူတတ်ထုဖလက်သူမွန်းဒိုခေနဲလေတူပါဖို့ထော့တာလက်တက်လော်ဝဲဒရမေပိုခီဘလော့ဒေါဖက်နေဘီဂျီအတကပါတီဘတ်ဒိုဘတ်ထီအိုဝဲဒေါမေမေဒရဂရူတကပါတသီတာဘတ်ဒိုဘတ်ထီတိုအိုနော်တမင်ပါအခေနေဖက်ဒရယ်ဝေးစဒရပါဖလာဝဲနေလောဖက်ဒရယ်ဝေးစဒရဂရူဝဲဤပွားဖို့မာတကိုတတ်တော်သူကေဟူခေနဲလေတကတိဘမေညာပွားဖို့ဒူတကိုဟူတတ်တော်ကညဒေါကလူကတာဂရခန်ဒီဥစစ်ကောနီလားဒီနေအတော့လဒရတာသဒူအဝတတဖလာထောက်ခါဒရရခုဆူဒေါကလူခုပိုအန်ယူဂျီဆူတော်ဖလာတတတဒကတဝဲကလို MODR ဥစစ်ကောဩဝဒါဂိနေသူကေတဟောက်ကောတတတဒကမလတူကရူပွားဖာစီဝဲနေလား